ဒီစာအုပ်လေးဖတ်စေချင်တယ်ဒီစာအုပ်ကအောက်မိမိရဲ့ဘဝလို့ပြောလို့ရတယ်အောင်ဘဝလို့လည်းပြောလို့ရတယ်မိအေးစိတ်ဖတ်ကြည့်လိုက် ပြောတာဟုတ်တယ်တော့အောင်။နောက်အနှစ်နဲ့ဆင်မှာအောင်မဖြစ်မလဲ၊မေပါဖြစ်မလဲဆိုတာမပြောနိုင်ဘူး။ဒီလိုညင်ဖို့ရတယ်ရောပြင်မရနိုင်တော့ဘူးနော်။ဟုတ်တယ်မေ။ဒုတိယနဲ့ဆောင်ွယ်ပြီးရင်အောင်နဲ့မေခွဲကြမယ်။အောင်တခါလဲပြောထားပြစေ။ကြောင်းပိတ်တဲ့ကာလတွေမှာအောင်မေကိုမြဲတမ်းတရားနေမှာ။ ဟုတ်တော့ရယ်နော်ဟိုလာတော့မေရဥပါတယ်မေရ